လဲချောင်းမှာအယိုးစုပါလင်းနံပါတ်၁ရေးများများတောက်ပေးပါရေးမှာစားနေငယ်ပြောထည့်ပေးပါအယိုးတော်တော်များများသည်လဲချောင်းမှာအစာအိမ်တို့စားကြောင်နူးပြောပြီးအကုန်အကြမြန်ပြီဖြစ်ပါသည်နံပါတ်၂ထမင်းကိုထမင်းစုပ်လုပ်၍၎င်းမပြောသည့်ပေါင်မုံတို့ကိုမြို့ချင်းကက်တိနေရာမှအယိုးသည်အစာအိမ်တို့ရောက်ရှိသွားပေမည်ဤသို့မြို့ပြည်တိုင်းရေတဖန်ကွက်တောက်ရန်မမေ့ပါနှင့်နံပါတ်၃ဗီနီဂါကိုရေတွင်ရော၍တောက်ပါဗီနီဂါမှာပါဝင်တဲ့အဆန်ဒစ်အက်ဆစ်ကအယိုးကိုပျော့သွားစေပြီးလေချောင်းမှာလွယ်ကူစွာရေပြတ်သွားပါတယ်နံပါတ်၄လိမ္မော်ရေဒါမှမဟုတ်တမယာရီတောက်ချင်းဟာလည်းအယိုးကိုဖယ်ရှားပေးနိုင်ပါတယ်။၎င်းတို့ထဲမှ citric acid ကအယိုးကိုပျော့သွားစေနိုင်ပါတယ်။နံပါတ်၅တန်လွန်စီကိုတောက်ပါ။အယိုးကချောပြီးလေကြောင်းထဲမှထွက်သွားတဲ့အပြင်အယိုးစုတန်ကြောင့်လေကြောင်းထဲကထိခိုက်နာကိုလည်းတတ်တာစေပါတယ်။နံပါတ်၆ယခုခေတ်မှာပုပ်အေးတချို့ကိုတောက်ချင်းဖြင့်လည်းအယိုးပျော့သွားစေနိုင်ပါတယ်။နံပါတ်၇အဓိကအားဖြင့်လေချောင်းရဲ့အပြင်ဘက်မှလေချောင်းကိုပြိမ့်နေခြင်းမပြုလုပ်ဖို့ပါပဲ။